မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်နဲ့မန္တလေးတွင်ညပိုင်းလျှက်စစ်မီမပေးနိုင်တော့ဘဲအင်အားကုန်အသုံးပြုသူများပြားလုံးမှုဓာတ်အားမနိုင်မနေဖြစ်ရသည့်အကြောင်းရင်းတစ်ရပ်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်နဲ့မန္တလေးမှာညပိုင်းလျှက်စစ်မီမပေးနိုင်တော့ဘဲအင်အားကုန်အသုံးပြုသူများပြားလုံး၍ဓာတ်အားမနိုင်မနေဖြစ်ရကြောင်းနေပြည်တော်လျှက်စစ်စွမ်းဝင်ကြီးဌာနမှတရင်ရင်မြစ်ကပြောဆိုပါရယ်စစ်ကောင်စီကတနိုင်ငံလုံးရဲ့လျှက်စစ်ဓာတ်အားလိုအပ်ချက်ရဲ့90ရာခိုင်နှုန်းဝင်ခြင်းကိုသာထုတ်လုပ်ပေးနိုင်သဖြင့်လျှက်စစ်မီပြတ်တောက်မှုများဖြစ်ပေါ်လာမည်ဖြစ်ကြောင်းကြေညာခဲ့ကြောင်းရင်းနောက်ရန်ကုန်နဲ့မန္တလေးတို့မှာညပိုင်းအချိန်များမှာပါမီးလုံးဝမပေးနိုင်တော့ဘဲအချိန်တိုင်းမီးပြတ်နေကြောင်းရန်ကုန်နဲ့မန္တလေးမှပြည်သူများကပြောပါရယ်ရန်ကုန်မှာဆိုရင်တောင်မွေပစွန်တောင်တာခေတတောင်ဩကလာတောင်မြောက်အရှိတကုံတွေမှာမီးအရန်ပြတ်တယ်စမ်းကြောင်းနဲ့မြို့လေကောင်မှာလည်းညဘက်ဆိုရင်မီးပြတ်တယ်ည9နာရီနောက်ပိုင်းပြတ်လိုက်လာလိုက်ဖြစ်နေတာည17နာရီကနေမနေ့6နာရီထိမီးပြတ်ချိန်ပိုများတယ်ဟုရန်ကုန်မြို့မှပြည်သူတို့ကပြောဆိုပါတယ်ရန်ကုန်တိုင်းလျှက်စစ်ဓာတ်အားပေးရေးကော်ပိုရေးရှင်းမှသတင်းရှင်းမြစ်ကလည်းနေ့စဉ်ည9နာရီနောက်ပိုင်းရန်ကုန်မြို့မှာအင်အားကုန်လေပေးဆက်အသုံးပြုသူအလွန်များပြားလုံး၍လျှက်စစ်ဓာတ်အားများမနိုင်မနေဖြစ်ကမကြာခဏဆိုသလိုမီးပြတ်မှုများဖြစ်ပေါ်နေရခြင်းဖြစ်ကြောင်းထို့ပြင်မဟာဓာတ်အားလိုက်မှရရှိတဲ့လျှက်စစ်ဓာတ်အားမှာမတည်ငြိမ်ပဲဓာတ်အားလျော့နေမှုဖြစ်ပေါ်နေကြောင်းပြောဆိုပါရယ်မန္တလေးမြို့မှပြည်သူများကလည်းလက်ရှိတနေ့လျင်24နိုင်အနက်မှ3နိုင်ဝင်းချိန်များသာလျှက်စစ်မီးရတော့ပြီးမီးပြတ်ချိန်နဲ့လာချိန်မှာပုံမှန်မဟုတ်တော့ကြောင်းရခိုင်ကမီးပြတ်ချိန်လာချိန်မှန်တော့လေယခုကပြတ်ချိန်တယ်လို့ပြက်ပြီးမီးလာချိန်မှာလည်းအလွန်နှေးပါလာကြောင်းပြောဆိုပါရယ်တရက်မှာ3နိုင်လောက်ပဲမီးရတယ်ဆိုတာတဆက်တည်းမဟုတ်ဘူးနိုင်ဝက်လောက်လာလိုက်ပြတ်သွားလိုက်15မိနစ်လောက်လာလိုက်ပြတ်သွားလိုက်တနင်္လာလောက်ပြေးလိုက်ပြတ်သွားလိုက်အဲ့ဒီလိုအပိုင်းပိုင်းနဲ့လာတာပေါင်းမှ3နိုင်လောက်ပဲမိရတာအခုရက်ပိုင်းအရန်ဆိုးလာတဲ့မီးစက်မောင်းဖို့ကလည်းမီးစက်မောင်းဖို့ကလည်းစီစေးကြီးတာကြောင့်မမောင်းနိုင်ဘူးဟုမန္တလေးမြို့ချမ်းမြသာစီမြို့နယ်မှာစတိုးဆိုင်ပန်းရှင်တဦးကဆိုပါတယ်တနိုင်ငံလုံးတရက်လည်ရင်လျက်စစ်တအားလိုအပ်ချက်9443မဂါဝက်ရှိတော့လေ2800မဂါဝက်သာထုတ်နိုင်၍တရက်လိုအပ်ချက်ရဲ့90ရာခိုင်နှုန်းကိုသာထုတ်လုပ်နိုင်ကြောင်းထို့ကြောင့်လျက်စစ်မီအပြည့်ဝပုံမှန်မပေးနိုင်ခြင်းဖြစ်ကြောင်းလက်ရှိမှာဓာတ်အားလိုက်များဖျက်ဆီးခံထားရခြင်းစည်ရည်များပြည့်ဝစွာမရရှိခြင်းတဘာဝတံငွေလုံလောက်စွာမရရှိခြင်းတို့ကြောင့်တနိုင်ငံလုံးလျက်စစ်လိုအပ်ချက်ရဲ့ရာခိုင်နှုန်း90ခန့်ကိုသာထုတ်လုပ်ပေးနိုင်ခြင်းရန်ကုန်တို့46ရာခိုင်နှုန်းမန္တလေးတို့16ရာခိုင်နှုန်းနဲ့ကြံတိုင်းပြည်နယ်များတို့38ရာခိုင်နှုန်းခွဲဝေဖြန့်ဖြူးနေရကြောင်းစစ်ကောင်စီကထုတ်ပြန်ထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောင်မြို့နယ်တို့စစ်ကြောင်းထိုးလာတဲ့စစ်တပ်ကိုတော်လှန်ရေးအဖွဲ့18ခုပူးပေါင်း၍တိုက်ထုတ်နိုင်ခဲ့ပြီးစစ်တပ်ဘက်မှထိခိုက်ဒိဆုံးမှုများပြားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းမြောင်မြို့နယ်တို့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်သားအင်အား100ကျော်ခန့်ကိုတော်လှန်ရေးအင်အားစု18ဖွဲ့ပူးပေါင်းပြီးတိုက်ထုတ်ခဲ့ရာအကြမ်းဖက်စစ်သားများဘက်မှထိခိုက်ဒိဆုံးမှုများနိုင်ကြောင်းတောင်စစ်တီမြောင်ပြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါရယ်မေလ2ရက်နေ့မှာစစ်တပ်ကမြင်းကြံခရိုင်စီမီကုံမြို့စီမီကုံရင်းနှီးစစ်ကမ်းသို့တင်းမောများဖြင့်ရောက်ရှိလာကြောင်းရင်းနောက်မြောင်မြို့နယ်တာထွန်းရွာနှင့်ရွှေလီရွာဘက်ကိုစတင်စစ်ကြောင်းထိုးဝင်ရောက်လာကြောင်းရင်းစစ်ကြောင်းကိုမင်းတန်းကြီးရွာအယောက်မှာတော်လန်ရေးတပ်ဖွဲ့များကစုပေါင်း၍စတင်တိုက်ခိုက်ခဲ့ကြကြောင်းတောင်းစစ်တီမြောင်ပြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါရယ်တိုက်ပွဲကတော့မင်းတန်းကြီးရွာထဲမှာစဖြစ်တာမင်းတန်းကြီးရွာထဲကိုမေလ2ရက်နေ့မနက်ခင်းမှာစစ်တပ်ကဝင်ပစ်တာပြီးတော့ဝင်ပြီးတက်ဆွဲထားတာပြန်မထွက်ဘဲညအိတ်ပြန်ဆွဲနေလို့မေလ3ရက်နေ့မှာကျွန်တော်တို့တိုက်ထုတ်ခဲ့တာဟုတောင်းစစ်တီမြောင်ပြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါရယ်တော်လန်ရေးတပ်ဖွဲ့များရဲ့တိုက်ထုံမှုကြောင့်အကြမ်းဖက်စစ်တပ်မင်းတပ်ရွာမှထွက်ပြေးသွားပြီးအရှိတ်ဘက်တာထွန်းကျေးရွာတွေသို့ဝင်ရောက်စခန်းချကြကြောင်းစစ်တပ်ရှိနေတဲ့တာထွန်းကျေးရွာတွေထိတော်လန်ရေးအဖွဲ့များကလိုက်လံပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်တာထွန်းကျေးရွာတွေထိကျွန်တော်တို့အဖွဲ့တွေလိုက်စော်တာဗျလိုက်စော်တော့တာထွန်းရွာအရှိတ်ဘက်ရွှေလီကျေးရွာတွေစစ်တပ်ကဝင်ပြေးပြန်ရောအဲ့ဒီရွာတွေမှာစစ်တပ်ဝင်နေချင်းကျွန်တော်တို့ကဒရုန်းဘုံးသီးတွေချဲချတယ်စစ်တပ်ကကောင်တွေဘော်ကိုတက်တက်ချတာပဲတေဆုံးမှုလည်းရှိနိုင်တယ်လို့ဒဏ်ရာရတွေလည်းများတယ်ဟုတောင်းစစ်တီမြောင်ပြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတအုပ်ကရှင်းပြပါတယ်လက်ရှိစစ်တပ်တက်ဆွဲထားတဲ့ရွှေလီကျေးရွာဟာစစ်သည်မော့စိုက်ကတ်ထားတဲ့စိတ်ကမ်းနဲ့မြန်မြန်ချင်းဆိုင်မှာရှိတဲ့ကျေးရွာဖြစ်ပြီးတော်လန်ရေးအဖွဲ့များကရွှေလီကျေးရွာလေးကို60မမ80မမဘုံသီးများဖြင့်ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ကြကြောင်းတေဆုံးထိခိုက်စီးရင်ကိုစုံစမ်းစစ်ဆေးဆဲဖြစ်ကြောင်းသိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကို CDS ဝဲမြောင်းနဲ့ဝင်းဟင်တပ်ဖွဲ့ငကပေါင်းတိုက်နယ်ပကဖာတောင်းစစ်တီပျောက်ကြားတပ်ဖွဲ့စင်ရိုင်းစစ်ကြောင်းမြောင်းမန္တလေးခရိုင်တပ်ရင်းက PDF တလုံးအညာမြေကြောင်ပရောင်ကျေးရွာတပ်ပေါင်းစုသခိုင်းခရိုင်တပ်ရင်းနှင့်တက်ခွဲသော11ဘရာဒါ4ဝူဘရာဒါမြောင်သွေးတောက်ရေစကြိုးဇာမနီငစုံဘိုးတောက်ထွန်းအဖွဲ့မြောင်မြို့မှမြောင်မြို့မှတိုက်နေပါကဖာပျောက်ကြားလင်းယုံမြောင်မြို့နယ်ပါလာဖာသကိုင်းခရိုင်ထောက်ပို့မဲတက်တို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရခိုင်တွင်လူမျိုးရေးပြည်ပခမဖြစ်စေရေးကြိုးပမ်းနေသူများကိုကုလအားပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်
ဆက်ခိုင်းပြည်မြောက်ပိုင်းမှာတရင်သူတရင်မာနဲ့အမုံစကားများပြန်ပွားနေခြင်းနဲ့ပတ်သက်၍မြေပြင်ရှိကုလသမဂအဖွဲ့အနေနဲ့စိုးရိမ်မကင်းဖြစ်မိကြောင်းညူရောက်ရုံချုံမှပြုလုပ်တဲ့မေလာတရနေ့တရင်စာရှင်လင်းပွဲမှာကုလသမဂအတွင်းမှုချုပ်ရဲ့ပြောခွင့်ရပုဂ္ဂိုလ်ကပြောကြားပါတယ်။တိုက်ပွဲများကြောင့်ဒေသမတိငိမ့်တဲ့အခြေအနေမှာမုစလင်နဲ့ရခိုင်တို့ကြားလူမျိုးရေးဘာသာရေးနဲ့ပြည်ပကအသင
ရှိလာချိန်မှာလူမှုတဟဇာတာဖြစ်မှုကိုမြင့်တင်ရန်နှက်စာတို့ကျိုးပန်းနေကြပြီးအထူးတကားလက်တွဲလှုပ်ဆောင်နေကြသည့်ရခိုင်ပြည်တွင်းကရရွာခေါင်းဆောင်များအထူးသဖြင့်အမျိုးသမီးများနှင့်လူငယ်များကိုကျွန်တော်တို့အနေဖြင့်အပြည့်အဝထောက်ခံအားပေးပါသည်ဟု၎င်းကပြောပါသည်ရခိုင်ပြည်များပိုင်းဘူတီတာမောင်တို့ဒေသမှာစီရေးပြင်ထန်နေမှုနှင့်အတူစစ်ကောင်စီကမွတ်စလင်များအားအသုံးချပြီးဘာသာရေးလူမျိုးရေးပြည်ပခါများဖြစ
Sai Lumio Yepari Paka Pisaye, Midi Kamya Maloke Town Biosu Tawari. Budi Yamyoma Pigare Ibila Adri, Nezi Matasia Womyawe, MSF Yung Sigane, Sibigango Misho Pesi Kayabi, Musale Mahotu Miane, Ne Imyago, Sikang Siga, Musale Lena Kaimyaga, Misho Pesi Mumia Lo Sanley Shivari, Shimbin, Sikang Siha, Musalemia Malombe Pia Baby, E. Sentin, Sanapia Wemia Lo San Kanga, Sidene Baby, Simibindo, Bosan Mumia Lo Sanivari. ဘူဒီရာမောင်တော်အခြေအနေကဒေါ်တော်လေးကိုထိလွယ်ချလွယ်ဖြစ်နိုင်တဲ့အခြေအနေမှရှိတယ်ဒီလိုအခြေအနေမှာမွတ်စလင်အရေးဆောင်ရွက်တဲ့အဖွဲ့အစည်းပဲဖြစ်ဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်ဗလိုင်းမှုမရှိပဲမြန်မြတတတရှိရှိပြောဆိုကြဖို့အထူးအရေးကြီးတယ်ဟုရခိုင်ကတက်ကြွလှုံ့ရှားသူတဦးကပြောပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းဘူဒီရာမောင်တော်ဒေသမှာစစ်မဲ့ဖြစ်ပွားမှုနဲ့အတူစ
ဒီနေ့ကတော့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 
ကျောင်းတရားများကိုကင်တွယ်ဖြေရှင်းခြင်းဟာမြန်မာနိုင်ငံမှာရင်းဆိုင်နေရတဲ့လက်ရှိအခြေအနေမှာလူမျိုးစည်းရုံးအတွက်ရေရှည်တည်တံ့ခံရတဲ့လမ်းကြောင်းတစ်ခုတည်ဆောက်ရမှာအရေးပါတယ်လို့အကြံပြုထားပါတယ်။လူမျိုးရေးပြည်ပခါရေးလူမျိုးရေးဘာသာရေးပြည်ပခါအနေနဲ့ဒီမှာမှုများပုံမှုတိုးပွားလာနေတဲ့အခြေအရာများရှိလာချိန်မှာလူမှုတဟဇာတာဖြစ်မှုကိုမြင့်တင်ဖို့အတွက်နှက်စာတိုးကျိုးပန်းနေကြပြီးအထူးတ
ဆင်ဆက်မပြတ်ရှုံချပြီးစစ်ပွဲများရပ်တန့်ရန်နှင့်လူသားချင်းစာနာမှုလမ်းကြောင်းများကန့်သတ်ခံရမှုမရှိစေရန်ကုလသမဂ္ဂကတောင်းဆိုထားကြောင်းသိရှိရပါသည်။